Okay ဆိုတော့ဒီနေ့သွားမယ့်အကြောင်းအရာက 1.4 standard and unit ဆိုတဲ့အဓိပ္ပာယ်ပေါ့ standard ဆိုတာစံသတ်မှတ်ထားတဲ့အရာတွေ unit ဆိုတာကတော့ unit တွေပေါ့နော်အဲ့ဒါ standard ဆိုတာကတော့ခုနလိုပဲစံသတ်မှတ်ထားတဲ့အရာမျိုးတွေရှိမယ်စံသတ်မှတ်ထားတဲ့အရာမျိုးဆိုတော့ဘယ်လိုမျိုးလဲဆိုတော့ပေတံ6လင်းမှဆိုရင်6လင်းမှပေတံဆို6လင်းမှ12လင်းမှဆိုရင်12လင်းမှပေတံအဲ့ဒီပုံစံပေါ့နော်ကြည့်ကြည့်အောင် the units of land အလျားရဲ့ unit တွေပေါ့နော်အလျားရဲ့ unit တွေကြောင်းနံပါတ် A မှာသင်ရမယ် the standards of land is meter ဆိုတော့လျားကိုစံသတ်မှတ်ထားတဲ့ unit ကဘာလဲဆိုတော့ meter ပဲဖြစ်ပါတယ် The meter was originally defined as the land between 2 mark and platinum radian around at 0 degree Celsius ဒီ meter ဆိုတဲ့ဒီအတိုင်းအတာတစ်ခုပါတဲ့သူရဲ့မူရင်းကဘယ်ကလာလဲဆိုတော့အလျားတွေကနေလာတယ်ပေါ့နော်အလျားဆိုပြီးတော့သတ်မှတ်နိုင်တယ်ဘယ်လိုမျိုးအလျားလဲဆိုတော့ between 2 mark အမှတ်နှစ်ခုကြားမှာရှိရဲ့အဲ့ဒါ platinum radian ဆိုတဲ့ platinum အချောင်းကြီးတစ်ခုရယ်ပေါ့နော်အဲ့ဒီအချောင်းကြီးမှာတတ်မှတ်ထားတဲ့အရာမျိုးပဲဖြစ်ပါတယ်အဲ့ဒီကောင်ကို0 degree Celsius မှာ cat up တင်ထားတယ် the International Bureau of Weight and Measurement and Service international နဲ့နိုင်ငံတကာအတိုင်းအတာနဲ့ဟုတ်လားနိုင်ငံတကာအလေးချိန်နဲ့အတိုင်းအတာမှုဆိုင်ရာရုံးချုပ်မှာ Paris မျိုးစင်းအနီးနားမှာပါလုပ်ထားတယ်ဆိုတော့တင်ထားပါတယ်လို့ပြောချင်တာအဲ့ဒီကောင်ကနေပြီးတော့ copy ယူတယ် the standard were sent over the wall ကဘာကြီးကိုဖြန့်ပေးပါတယ်လို့ပြောနေတာဒါဆိုကျွန်တော်တို့ရဲ့ပစ္စည်းတွေကြည့်ကြည့်အောင်ဒီချောင်းကိုပြောတာပါ platinum radius ဆိုတာဒီချောင်းကိုပြောတာပေါ့နော်ဒီကနေပြီးတော့ဆိုတော့သူတို့အကြားလေးမှာအမှတ်လေးရှိမယ်အဲ့ဒီအမှတ်လေးကိုဆိုတော့ copy ယူတယ်ယူပြီးမှနိုင်ငံတကာကိုဆိုတော့သုံးနေတဲ့ပေရန်တွေဟုတ်လားကျန်တဲ့အတိုင်းဒါပေရန်တွေအများကြီးကိုဒီကောင်ကနေထွက်လာဒီကောင်ကမူရင်းစံသတ်မှတ်ထားတဲ့အရာမျိုးပေါ့နော်ကဲဒါဆိုရင်ထပ်ပြီးကြည့်အောင်ပေါ့နော်ဆိုတော့ဒီမှာနောက်ဒီယနေ့အခါမှာတော့the standard of land အလျားရဲ့စံကို US အသုံးပြုလာကြတယ် based on the wavelength of orange light ဆိုတာလိမ်မော်အနီပေါ့နော်အနီလိမ်မော်ရောင်ထုတ်လုပ်ပေးတဲ့ဘိုင်းရ quattro 86 isotope ဆိုတဲ့အလင်းရောင်ဖြန်ပြောင်းတစ်ချောင်းကိုအသုံးပြီးတော့လဲဆိုတော့ဘာလုပ်ကြလဲဆိုတော့အသုံးပြုလာကြတာမျိုးတွေရှိပါတယ်အမီတာဆိုတဲ့ဒီတိုင်းတာမှုတစ်ခုကို is now ယခုခါမှာတော့ define as အတိအကျပြောနိုင်လာပြီ the length equivalent အလျားတွေကညီမျှတယ်သူ့ရဲ့အလျားတွေကညီမျှတယ်ဘယ်လောက်နဲ့ညီမျှလဲဆိုတော့1650763.73 time of the wavelength of the time this orange red light ပဲအခုနထုတ်လုပ်လိုက်တဲ့အနီလိမ်မော်ရောင်ရဲ့ဘယ်နှဆနေလဲဆိုတော့ဒီ1650763.73အဲ့လောက်အဆနဲ့တမီတာနဲ့ဘာလို့လဲဆိုတော့ညီမျှနိုင်တယ်ဆိုပြီးတော့ကိုကတိတိကျကျပြောနိုင်လာပါပြီတဲ့ဘိုင်းတဲ့1980ခုနှစ်မှာဟုတ်လား1980 century အတော်တွင်းမှာ the speed of light အလင်းရဲ့သွားတဲ့နှုန်းဟာ have become one of the more precisely determined ကွာတယ်အလင်းရဲ့1မိနစ်မှာသွားတဲ့နှုန်းဟုတ်လားအလင်းရဲ့သွားတဲ့နှုန်းကိုတော့မှတိတိကျကျခံမှန်းလာနိုင်ပြီလို့ပြောချင်တာပေါ့နော် as a result ရလဒ်တစ်ခုအနေနဲ့1983ခုနှစ်မှာ the meter was given a new operation definition meter ဟိုတဲ့ဆိုတော့တွတ်ထုတ်ပြီးတော့ definition တစ်ခုအနေနဲ့1983ခုနှစ်မှာတင်ပြခဲ့ပါတယ်တဲ့ the meter ဆိုတာကတဲ့ if the land အလျားပဲဖြစ်ပါတယ် or the path travel by the land vegan during the time travel of 1.299792.1.299792458 of a second တစ်စက္ကန့်မှာဒီလောက်ထိသွားတယ်လို့ပြောချင်တာကမီတာကိုပေါ့နော်ဘယ်လောက်ထိတိုင်းတာနိုင်ခဲ့တယ်လဲဘယ်လောက်ထိတိကျမှုကိုပေးနိုင်တယ်လဲဆိုတော့အလင်းရဲ့သွားတယ်နော် vegan ဆိုတာဆိုတော့အာဂါသ vacuum ပေါ့နော် vacuum ဆိုတာဗာလဲအာဂါသပေါ့နော် vacuum ဗာလဲအာဂါသတွေကိုသွားတဲ့အတော်အတွင်းမှာအာဂါသထဲမှာပေါ့နော်တစ်စက္ကန့်ကိုသွားတဲ့အလျားဟူတော့မှတိတိကျကျတိုင်းတာနိုင်တယ်အဲ့ဒီအာဂါသထဲမှာအလင်းရဲ့သွားတဲ့အလျားကဒီလောက်ရှိပါတယ်လို့ပြောချင်တာပေါ့နော်ကဲဒါဆိုရင်ကြည့်အောင်ဆိုတော့အောက်မှာin the CGS system of the units of land in the centimeter လို့ပြောတယ်အဲ CGS system မှာဆိုရင် land unit ကပါလဲ centimeter ဖြစ်ပါတယ်1 centimeter equal to 1 by 100 meter အဲ့ဒါဆိုတော့ centimeter နဲ့ meter ပြောင်းလိုက်တဲ့အခါမှာ1 by 10 power minus 2 meter ဖြစ်သွားတယ်အဲ့1 by ကို100နဲ့စားလိုက်လို့ဒီလိုပုံစံဖြစ်သွားတာပေါ့နော်FVS system မှာကျရင် units of land is foot FVS system မှာကျရင် land ရဲ့အလျားပါလဲဆို foot ပဲဖြစ်ပါတယ်1 feet မှာဆိုရင် 0.304 meter နဲ့ညီတယ်နောက်တစ်ခုထပ်ပြီးတော့ကြည့်မယ် the units of land အလျားရဲ့ unit ကကျတော့ you the particles physicists သိပ္ပံပညာရှင်တွေကနေပြီးတော့ဟုတ်လားယူပဗေဒပညာရှင်တွေကနေပြီးတော့ particle လေးတွေအလျားတွေကိုတိုင်းတာထားတယ် it then ပါလဲဆိုတော့ Fermat and Farmဘာလဲဆိုတော့ femtometer ဆိုပြီးတော့တိုင်းတာထားပါတယ် FM ဆိုလဲဆိုရေးထားတယ်ပေါ့နော် given by သူ့ရဲ့တန်မိုးတွေကိုပေးထားတယ်1 FM မှာဆိုရှင် 10 power minus 50 meter နဲ့သွားပြီးတော့ညီတယ်နောက်တစ်ခုဆိုတော့ဒီမှာကြည့်မယ် in the field of the optic ဆိုတော့ဒီအလင်းကိုပြောတာပေါ့နော်အလင်းရဲ့နယ်ပယ် physics သိပ္ပံပညာရှင်တွေကအလင်းရဲ့ဒီသွားတဲ့နှုန်းတွေကို used and the units of Armstrong နဲ့ဆိုတော့ဘာလို့လဲဆိုတော့
Armstrong ပေါ့နော် Armstrong နဲ့ဆိုတော့ဘာလို့လဲဆိုတော့3တယ်လို့ပြောချင်တာအဲ့ဆို A ရဲ့ပုံမှာဆိုတော့ degree ပုံစံလေးပါမယ် where 1 Armstrong equal to 10 power minus 10 meter နဲ့သွားပြီးတော့ဘာလို့လဲဆိုတော့ညီပါတယ်ဒီတန်မိုးလေးတွေကိုဆိုတော့ကြည့်ထားဖို့တော့လိုတယ် objective တွေဆိုတော့တွက်ပုတ်စာရင်မှာသုံးပါပေါ့နော်ဒီတန်မိုးလေးရဖို့တော့လိုတယ်ပြီးထပ်ပြီးတော့ကြည့်အောင်in astronomy so နေကထဗေဒပညာရှင်မှာဆိုလို့ရှိရင် the most suitable သင်လျော်တဲ့ unit ကတော့တဲ့ other astronomical unit ဖြစ်တဲ့ AU ကိုတဲ့နေကထဗေဒပညာဆိုင်ရာ unit အနေနဲ့ AU ဆိုပြီးတော့ဆိုတော့ပေးလိုက်တယ် and ပြီးတော့တဲ့ the light year အလင်းရဲ့သွားတဲ့နှုန်းကို light year လို့ပြောတယ်အလင်းရဲ့ကြာတဲ့နှုန်းပေါ့နော်အလင်းသွားတဲ့ဒီနှစ်ချီပြီးတော့အလင်းရဲ့ light year လို့ပြောတဲ့ unit ကြတော့တဲ့ Allen ဆိုပြီးတော့ light က Allen ကိုယူတယ် y ကကြတော့ y ကိုယူလိုက်တယ် Allen ဆိုပြီးတော့ပေးလိုက်ပါတယ်တဲ့the light year is the distance light year အလင်းရဲ့သွားတဲ့ဒီအလိုင်းအဲ့ဒီအလင်းပေါ့နော် Allen ဆိုတဲ့တန်ဖိုးက is ဖြစ်တယ် the distance ဘယ်လိုမျိုးလဲဆိုတော့ with light travel on 1 year တစ်နှစ်မှာအလင်းသွားတဲ့ကြာတဲ့အချိန်ကိုပြောတာပေါ့နော်ဒါက light year ကိုပြန်ပြီးရှင်းထားတာပါ light year ဆိုတာ is the distance အကွာအဝေးတစ်ခုပဲဖြစ်တယ်အဲ့ဒီအကွာအဝေးက light travel and 1 year တစ်နှစ်အတွင်းမှာအလင်းသွားခဲ့တယ်အကွာအဝေးကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ light year လို့ခေါ်ပါတယ်အဲ့ဆို 1 AU astronomy unit နဲ့ 1.496 into 10 power 11 meter ရှိရယ်1 light year ကြတော့ဆိုတော့ဘယ်လောက်ရှိလဲဆိုတော့ 9.461 into 10 power 50 meter ဆိုပြီးတော့ဆိုတော့ရှိပါတယ်ဒါကဆိုတော့ astronomy unit နဲ့ light year ရဲ့တစ်နှစ်မှာသွားတဲ့အကွာအဝေး unit ပဲဖြစ်ပါတယ် the largest units of land အလျားရဲ့အကြီးမားဆုံး unit ကြတော့ is that ပါလဲဆိုတော့parcel ဖြစ်ပါတယ်အလျားလမ်းရဲ့အကြီးမားဆုံး unit ကပါလဲ parcel ဖြစ်တယ်ဘာဖြစ်လဲ parcel ဖြစ်တယ်အဲ့ဆို PERCC parcel ပေါ့နော် PC ဆိုပြီးတော့ရေးတယ်1 PC equal to 3.084 into 10 power 16 meter နဲ့သွားပြီးတော့ညီပါတယ်ဆိုပြီးတော့ကျွန်တော်ကပြောမှာဖြစ်ပါတယ်ဒါဆရာတို့ဒီနေ့ standard unit က A ဘိုင်းလေးပေါ့နော်ဒီ unit ဆိုလန်အကြောင်းအလျားတွေဆိုတာဘယ်ကနေဖြစ်ပေါ်လာတယ်အလျားတွေကဆရာတို့ခုနကလိုပဲ platinum rock လို့ radian အဲ့ဒီအချောင်းရဲ့ကြားထဲမှာရှိတဲ့အကွာအဝေးကိုတိုင်းတာထားတဲ့ပုံစံပဲဖြစ်တယ်ဒီပစ္စည်းကိုဆိုတော့တနိုင်ငံတကာဆိုင်ရာအလေးချိန်နဲ့တိုင်းတာမှုဆိုင်ရာရုံးချုပ်ပေါ့နော် Paris မြို့စဉ်အနီးနားမှာဘာလို့ထားလဲဆိုတော့တင်ထားတယ်အဲ့ဒီပြန်နေပြီးတော့ဆိုတော့ကဘာတဝမ်းကို copy ယူပြီးတော့ဖြန့်ကြည့်ရဲအဲ့ဒါမှဆိုတော့အလေယားတွေကိုတိုင်းတာတဲ့အခါမှာအလင်းရဲ့သွားတဲ့နှုန်းတွေကိုလည်းတိုင်းတာနိုင်ခဲ့တယ်ပြီးရင်အာဂါတာထဲမှာအလင်းသွားတဲ့နှုန်းတွေကိုလည်းတိုင်းတာနိုင်ခဲ့တယ်ပြီးလို့ရှိရင်တော့လည်းတစ်ခုဒီအလျားတွေကိုပေါ့နော်ဒီ particle လေးရဲ့အလျားတွေတော့မှ physics ပညာရှင်တွေကတိုင်းတာနိုင်ခဲ့တယ်ပြီးလို့ရှိရင်တော့လည်းတစ်ခုအလင်းရဲ့နဲ့ပဲအလင်းရဲ့ကျဲတဲ့နှုန်းအလင်းရဲ့ဘာလဲဆိုအလင်းပြန့်ရှိရပေါ့နော်အလင်းနဲ့အဲ့ဒီပြန့်ကြီးတစ်ခုလုံးတိုင်းတာနိုင်တာတော့မှသူ့ရဲ့ unit ကို Armstrong ဆိုပြီးတော့ physics ပညာရှင်တွေကပေးခဲ့တယ်ဒါမှမဟုတ်ဆိုတော့ negative ဗေဒပညာရှင်တွေရှိသေးတယ်ပေါ့နော်သူတို့ရဲ့ unit ဆိုင်ရာ AU တွေရှိရ AU ဆိုပြီးတော့ဆိုတော့ပေးခဲ့တယ်ပေါ့နော်အဲ့ဒီ AU ရဲ့အလွန်နောက်တစ်ခု light year လို့ရှိသေးတယ် light year ဆိုတာကျွန်တော်ဘယ်လိုပြောရလဲဆိုတော့တစ်နှစ်အတွင်းမှာခီးဟုတ်လားတစ်နေ့အတွင်းမှာဒီအလင်းရဲ့သွားခဲ့တဲ့အကွာအဝေးကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ light year လို့ခေါ်တယ်သူတို့ရဲ့ဆက်သွယ်ချက်လေးတွေကိုဆိုတော့ကြည့်ထားရမှာပဲဖြစ်ပါတယ်ဒီဆက်သွယ်ချက်တွေကဆိုတော့ဘယ်နေရာမှာအသုံးဝင်လဲဆိုရင်ခုနကပြောရဲဆိုတော့တမတ်တန်နေ objective တွေမှာအများကြီးအသုံးဝင်ပါတယ်